ကျွန်တော်တို့ရဲ့ရပ်ွက်တဲ့ဒသနာများကိုကြည့်ရှုနေတဲ့မိဘပြည်သူပေါင်းအားလုံးမင်္ဂလာပါကျွန်တော်ကြော်ထူပါဘာလို့လဲဆိုတော့ကျွန်တော်တပည့်ဖြိုးဝင်ဆိုနဲ့မှားပါဆိုလို့ပါဟုတ်ကဲ့အခုကျွန်တော်တင်ပြမယ့်ဥစ္စာကအိုင်ဒီယာလေးတစ်မျိုးပြောင်းထားပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်မြန်မာနိုင်ငံမှာဖို့တော့ဆိုရင်ရပ်ွက်တစ်ခုပေါ့အဲ့ရပ်ွက်တစ်ခုမှာဆိုရင်အင်ဂျီထောင်ချီပြီးရှိအဲ့လိုအင်ဂျီထောင်ချီရှိပေမဲ့လေလေဒီယိုတစ်လုံးရှိဖို့ဆိုတာအမတန်ခင်းရင်ပါအဲ့ဒီလေဒီယိုတလုံးရှိတဲ့လူကအရန်ချမ်းသာတာပေါ့မတိုးတက်သေးဘူးလေအဲ့တော့နောက်တစ်ခါထပ်တိုးတက်လာတဲ့ခါကျတော့ရုပ်ပြတင်ကြားတွေပေါ်လာတယ်လီဗီရှင်းတွေခေါ်တာပေါ့ TV တွေပေါ်လာပေါ်လာတယ်ဆိုတော့လည်း TV ကလည်းလူတိုင်းမဝင်နိုင်ပါဘူးခုနကလိုအင်းအလုံး100 200လောက်မှမတလုံးတော့ဝင်နိုင်တယ်ပါအဲ့တော့အများပြည်သူတွေကြည့်ဖို့အတွက်ဆိုရင်တော့ကျွန်တော်တို့သမဝရမတို့မတို့ site တွေရှိတယ်လေအဲ့ဒီမှာ TV ထောင်ထားယူတော့အများသူကကြည့်လို့ရတယ်အဲ့ဒါလည်းတော့တိုးတက်လာတဲ့ခေတ်ပေါ့နောက်ဒီတက်ပါရီထပ်တိုးတက်လာတယ်တိုးတက်လာတာနဲ့အမြလူတွေရဲ့အသည့်တရားတွေကလည်းတိုးတက်လာတာဖွံ့ဖြိုးလာတယ်အခုဒီဘက်ခေတ်ဆိုရင်ဂျာနယ်တွေမဂ္ဂဇင်းတွေစာဆောင်တွေအများကြီးထွက်လာအရင်တော့ကကျင်းမုံသတင်းစာမြမအလင်းနှစ်ခုလောက်ပဲရှိအဲ့တော့တိုးတက်တိုင်းကောင်းသလားတိုးတက်တာကောင်းတာရှိတယ်ဆုတ်ယုတ်တာရှိအခုကျွန်တော်တို့တင်ပြမယ်ခေါင်းစဉ်လေးကတိုးတက်တိုင်းသားဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်အဲ့တိုးတက်တိုင်းသားဆိုတဲ့ခေါင်းစဉ်လေးမှာဘာအခြေခံပြီးကျွန်တော်တို့ပြကြတယ်။ခါတိုင်းဆိုရင်ကျွန်တော်ကြေးလက်မှာဘလူခေါမလဲပေါ့ဗျာ။ဩစာအာနာရှိသောတော့ဖုံးကြီးပါပဲ။အဲ့ဆရာတော်ဘုရားနဲ့ဟိတ်ဆိုဟိတ်တိတ်ဆိုတိတ်ပဲ။အဲဟုတ်တလောတော့ကျွန်တော်တို့နေမှာကားသွားရိုက်တယ်ဗျာ။ကားသွားရိုက်တော့အဲဖုံးကြီးကနေသူကြောင်းကနေရှိတဲ့လော်စပီကာကြီးနဲ့လှမ်းပြီးអော်ပေးတယ်မိုက်ကြီးနဲ့။ရွာသူရွာသားဗျာအားလုံးစိတ်ပဲကြောင်းကနွားပဲကြောင်းကအပြင်းမထွက်ရ။ဟာဘာဖြစ်လို့လဲပေါ့ဒီဖုံးကြီး။မို့ရုပ်ရှင်သမားတွေအနှောက်ရှက်ဖြစ်မှာဆိုလို့ဘုန်းကြီးရဲ့ဩဇာတအာဏာရှိအဲဒါပေမဲ့အဲ့ဒါတိုးတက်လာတာပေါ့နော်အဓိကပို့ပြီးတိုးတက်လာတာအဲ့ဘုန်းကြီးကိုကျွန်တော်တို့ကိုးကွယ်တဲ့နေရာမှာဘုန်းကြီးကအရင်တော့အာဏာရှိတယ်ဩဇာရှိတယ်တရွာလုံးကဖွဲ့ပြီးတူအောင်ကြိုက်တယ်အခက်မသိဘုန်းကြီးကခေါ်တိုင်ဟောက်ပတ်စမ်းချိန်လုံးနဲ့ကြိုးရအဲ့ဒါဘုန်းကြီးရဲ့ဩဇာအာဏာရှိဒါပေမဲ့ထပ်တိုးတက်လာတာကဘာကြောင့်အဲ့ဘုန်းကြီးကိုလူကြီးတွေပေါ့နိုင်ငံတော်အကြီးအကဲတွေကလူကြီးတွေတရားအောင်များကိုးကွယ်လိုက်ပြီဆိုရင်အဲ့ဒီဘုန်းကြီးကအော်တိုမက်တစ်ဩဇာမရှိတော့ဘာဖြစ်လို့လဲဆိုတော့ဘုန်းကြီးရဲ့ကြောင်းရဲ့ဝေယဝစ္စပစ္စည်း၄ပါးပစ္စည်း၅ပါးကားစုကားတစ်စောင်းစုတစ်စောင်းအဲတိမ်စုတိမ်အကုန်လုံးလှူတဲ့အခါကျတော့အဲ့ရှိသမျှဩဇာအာဏာလေးကဘုန်းကြီးကြီးကနေတဆင့်အဲ့လူကြီးကြီးရောက်သွားအဲ့ဒါတိုးတက်လာတိုးတက်လာအဲ့တော့ဘုန်းကြီးကဩဇာအာဏာမရှိတော့ဘူးရွာသားတွေကလည်းဘုန်းကြီးတိမ်မကြောက်ရတော့ခုနကိုးကွယ်တဲ့လှူတဲ့အဲ့ဒီလူကြီးဆိုတဲ့လူပဲကြောက်ရတယ်အဲ့တော့အဲ့ကျေးလက်လေးမှာဖြစ်ပြက်နေတဲ့အဖြစ်ပြက်လေးတွေဒီနေ့ခေတ်ဖြစ်ပေါ်နေတဲ့တိုးတက်လာတဲ့ဟန်ဖုန်းတွေကိစ္စအဲ့ဒီဟန်ဖုန်းတွေကအရင်တော့မရှိဘူးနောက်ပိုင်းရှိလာအဲ့တော့ရှိချင်းနဲ့မရှိချင်းကောင်းချင်းနဲ့မကောင်းချင်းကိုကျွန်တော်တို့ဆက်လက်ပြီးတင်ပြမယ်ဇလတ်နံပါတ်လေးကတိုးတက်တိုင်းသားလို့အမည်ရပါတယ်ဟာပယုံတော့ဟွန်းမင်းမကြီးနေလဲဝင်တော့မယ်ကွာနွားတွေကိုတန်းလာကိုကောက်ခိုင်းပြီးတော့တာလက်ခဲ့တော့အော်အေးပါတော့တော်တော်မြန်မြန်သွားတော်ကြကြရယ်ခေါင်းကကျသွားလေတော်တော်အစာချောင်ပေးနေအောင်မေတော်တော်မြန်မြန်ကွာသူတို့ပြောစမ်းပါကွာတရွာလုံးမှာကိုလိုက်မှောင်လို့လင်မြားနှောက်ပဲဖုံးရှိတာကွာသူတို့ခင်ဗျာဖုံးလာလို့ရှိရင်လေလော်စပီတာကြီးနဲ့အော်အော်ပြီးခေါ်နေရတယ်ဟိုတနေ့ကဆိုသူမင်းမထမင်းတော့မစားနိုင်ဘူးဘယ်စားနိုင်မလဲခလေးတွေစားဖို့ဆိုရင်ဝယ်ထားတဲ့အိုဘာဒင်းကြီးကိုသူခို့ခို့စားနေလို့ဒီမှာပေါ့တော်အဲ့ကြောင့်ဘိုက်ပြင်နေတယ်မှာပေါ့ငင်းရတယ်ပြောလို့ကျဲလို့ကျိတ်ပြုံနောက်ကြီးกว่าအိုဘာတင်းစားလို့မဟုတ်ဘူးသူမိမအော့အော့ခေါ်နေရလို့လေချောင်းနေနာတာกว่าအေးပါတော်တော်တော်မြန်မြန်သွားဆက်ကဖုန်းကကြောက်ပါဦးမယ်အေးဟိုလေတားလေးရှိရဖုန်းဖြစ်ပါစေတားလေးရှိရဖုန်းဖြစ်ပါစေယုတ်ကိုငွေသိန်းတော့လေ
မယမြို့ကဖုံးလာတယ်မြို့လာပြန်ပြီလားဒီဖုံးဂိုင်းနိုင်သေးဘူးဟဲ့ဒီမှာကိုငွေသိန်းတရားဖုံးပြဖျားနေလို့အဲဟုတ်ပါဘူးဖျားနေတော့ဖျားနေလို့ဒီမှာဆံပြုတ်တိုင်နေရတယ်အမေတားလေအဖေနေမကောင်းရင်အရှိတော့တားကိုယ်တိုင်းအိုဗာတင်းဖျော်တိုင်းမှာပေါ့ဘယ်လိုရတာလဲဘောအခုပဲရောက်တာဟာဒီလေးဝမ်းသာရတာကွာအဖေဟိုတနေ့ကအဖေတို့ဖုံးဆက်တယ်အဲ့နေ့ကဖုံးလိုက်မကောင်းတာနဲ့တားပြန်ဆက်လို့မရဘူးပြီးတော့ตาเสร็จแล้วอ๋องรู้ซุบิ๊ดอุ๊ยอ่ะเลยตาโอ้พ้งตะลงเวไปเด้อเอยฮะนี่มันน่ะด่าตาเอ้พี่รอตาโอ้ไปเด้อหมูพวกนี้ตาสุท่าไปแล้วอเม่ด้วยดีมาพ้งติตะลงเวลาเลยย่อมิฮะมิเม่ด้วยเปล่าอเม่ด้วยเหรออ๋ออภิยะเนาะตาไก่เนี่ยพ้งอยู่ไล่บ่ย่อพี่อ่ะดีมาอเม่โดพ้งเสร็จปုံเสร็จนี้ฝืนบုံฝืนนี้อ้าทวินน่ะซะตาอกงเต็มไปหุบล่ะมุลิมันน่ะด่าตาเอ้มันน่ะไล่ตาฮัลโหลเอ้ตาจ้าล่ะเอ๊ะเอ๊ะๆตาดีกามิยัวออกลาแล้วสิเลยยัวเสียรอพยาอีด้วยเอ้โอเบอร์ดิ้งเหวกะบ่าวกว่าเอ๊ะๆๆจ้าล่ะเอ๊ะดาเนียวๆๆขนาดเนียวพี่โหนี่เลยพ้งๆพ้งพ้งอาตวินเนี่ยองค์ษาเลยเอ๊ะๆๆไอ้นี่องค์ษาเลยอะล่ะบาเลยเอ๊ะไอ้นี่โตเอ๊ะเหวกะโอ้เอ๊ะๆๆเอ๊ะจูอ่ะไม่ก้าวหรอกกว่ามักกะละมัยจม่ามัดติมาเออน้ำผ่านจ่ายเลยพ้งเจ้ามาหลู่ชื่อเด้พ้งอย่าแมสเสจปู่ทาเด้อ่ะชิงเอาไล่เอามะล่ะเอ๊ะไล่มาซะจม่าแมสเสจปู่ไล่มาเนาะพ้งอยู่ติล่ะเอ๊ะๆๆเฮ้ๆๆนิ้วๆๆเฮ้งาลิอกูเสร็จเนี่ยพ้งอ่ะลิอ่ะงาตาลิเวไปทาพ้งเนี่ยเสร็จนี่ล่ะเอ๊ะๆๆเอ๊ะไล่มาเนาะเอ๊ะๆๆโหๆๆเออนอกจากบลูเซ็งก้าวมะเลยโอ้กอมมาเนี่ยตัวพ้งเนี่ยไก่เนี่ยมันไม่ป่าวตัวสตอกต้องไม่จ่ายได้แม้มาเว้ยฮะเดี๋ยวดูค่าเนี่ยเบี้ยวชิงเฮ้เนี่ยเป็ดแผ่นเนี่ยทะเบี้ยวงาบะโล้ซ่ามาเลยอาจิดีพ้งเนี่ยญาณเนี่ยโอ้ไม่ควาวกิ้งเนี่ยกะซ่าเนี่ยเว้ยบาบอกเลยจม้าเบี้ยวชิงตัวเนี่ยทะเบี้ยวเปาะจ้าชิงเปาะเลยฮะล่ะชิงจ้าน้วตะกองลงเปาะตาจ้าชิงบ้ามาไม่เปาะบ่ดิฮะจม้าชิงอาจารย์ของจม้าไม่ตื่นขึ้นมั้ยရှင်ရလေကောက်ရိုးပုံဘေးနာမှာလေဟိုဟာတွေကြည့်ဒီဟာတွေကြည့်လုံနေတာလေကျမမသိမှတ်လို့လားအဲ့ဘယ်လိုပြောလဲဘသူကပြောရမလဲလှကြိုင်လို့အေးနိုင်လို့ပြောတာပေါ့ရှင်နာမှာရက်ကြည့်နေလေရှင်မသိမလားတနာယူနှာဘူးရဲ့မင်းစကားကိုစင်စင်ပြောတော့ငါနှာဘူးထားတာမဟုတ်ဘူးငါတို့မြန်မာမာလေးတွေဘော်ဒီနဲ့ဘောင်းမီတိုလေးတွေနဲ့နိုင်ငံသားကိုသွားပြိုင်တာနိုင်လာလို့ပီတိဖြစ်ပြီးကြည့်တာကွာဩရှင်ကအဲ့ဒါကြတော့ကြည့်တယ်ဘုန်းကြီးကြောင့်ကတီဗီကနေပြီးတော့ဘောတော့မပြတ်နေကြတော့ရှင်းမကြည့်ဘောဟာလားနှာဘူးဟမ်ဟာဒါငါတို့မြန်မာတွေရဲ့ခြေစုံကိုငါတီးပြီးသားလေဒုတိယရမယ်ဆိုတာချင်းနေလို့ငါမကြည့်တာဘောကွာဟာပြောနေရင်တန်းလားဖုံးကလုံနေပြန်ပေးတယ်ပေးတယ်အဲ့ဆောက်ဘောဘောဘောပေးပေးပေးဟာပေးနိုင်ဘူးမပေးစမဖက်နဲ့လဲမှာတော့ပေးညောင်းပေးပေးအေးရတယ်ယုယုအေးယူလုံးမလားယူလုံးမလားဟာအေးနာမောင်ဝေးအေးကြလားเองากันบ้วยเหรอเอ้มีแหวไปไล่แต่พุ่งจองมีอภิเนอมีรอตลอดโต๊ดตัดตัวไปเฮ้เซยยกแต่ลูกอ่ะยกเยสกันยกแต่ลูกอ่ะยกเอ้ๆอะกูงาเปียวนี่ล่ะมีอภิพุ่งน่ะเปียวนี่ล่ะเอ้โหดาเมดาเมเอ้ๆเฮ้โหอ่ะจะจ๋าไปหึบลุไปอ่ะมันแล้วไม่ดี